မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNA ရဲ့ဒီကနေ့ဩဂတ်စ်လ30ရက်နေ့အထံလွတ်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသာဒေသတွေကသတင်းတွေတိုင်းသာတွေရဲ့အထံနဲ့အမြင်တွေကိုစူးစိတင်ဆက်ထားတာဖြစ်ပါတယ်နေစဉ်မြန်မာဆန်တော်ချိန်ညနေ8:15မိနစ်ကနေညနေ8:30အထိလိုင်းတူ6မီတာ69.83မီတာဟတ်စပါဖမ်းယူနှားထောင်းနိုင်ပါတယ်ကျမအာမီလာ ဒီနေ့မှကြားကြရမဲ့သတင်းတွေကတော့ကလေးမျိုးမှာတရိတ်ဆန်ရှားဝင်ဒေါက်တာမြင့်ဝင်းကိုလူတစုကတနက်နေ့ပြစ်ခတ်တိုက်ခိုက်ခဲ့ပါရယ်မြောက်រីဝေါ်လီကားလန်းပေါ်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ခွဲဝင်တွေ drone နဲ့တိုက်ခိုက်ခံခဲ့ရတာကြောင့်နှစ်ရောက်တည်ဆုံးပြီးတော့၅ရောက်ဒဏ်ရာရရှိခဲ့ပါရယ်သတင်းလွှာတွေတဲ့မှာတော့ရခိုင်ပြည်နယ်မြောက်ပိုင်းမှာ NGO ဝန်ထမ်းတယောက်ဘလူဖြစ်ပြီးမိုင်းထိခဲ့ရတာလေတရုတ်နယ်ဆက်မူဆယ်နမ်ခမ်းတွေမှာငွေစည်းအပြောင်းလဲတွေကဘလူရိုက်ခတ်မှုတွေဖြစ်ပေါ်စီတယ်လေ ဆူရာ ਨੇ အချင်းကြလာတာနဲ့အမယာစစ်ဘေးရှောင်တွေအပေါအထောက်ပံ့တွေ내လာတာကြောင့်ကရင်မျိုးသားအစည်းအဝေး KNU ਨੇ မြေတွေကစစ်ဘေးရှောင်တွေဘလို့အခက်ကြုံနေကြရတယ်ဆိုရာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမုန်းကနေတင်ဆက်ပြီးသွားပါပါ စကိုင်နိုင်ကလေးမြို့မှာခရိုင်ဒိဋ္ဌန်ဆရာဝန်ဒေါက်တာမြင့်ဝင်းဆိုသူကိုယ်လူလူစုကတနက်နေ့ပြခတ်တိုက်ခိုက်လို့တည်송သွားပါတယ် ဒေါတာမြင့်ဝင်းဟာကလေးခရရမွေးမျိုးရေးနဲ့ကုဋ္တရည်ဥစည်းဌာနကတူတျံ့ညုံမိုးဖြစ်ပြီးဩကုလ၂၈ရဲ့နှစ်ကထိတ်ဆန်းစေးကုပ်ပြီးအပြန်လမ်းမှတတ်ခံရရလာလို့ကလေးတေရခန္ွေထံကနေသိရပါတယ်ပြစ်တတ်ခံရရနဲ့ပတ်တတ်ပြီးပြွဲဖွဲ့ရလက်ချက်ဖြစ်တယ်ဆိုတာကိုလည်းထုတ်ပြန်တာမျိုးလက်ခံတီပြုတ်တာမျိုးမရှိသေးပါဘူးကြန့်ရှိတဲ့သူရဲ့ရုတ်အလောင်းကိုရောမနေ့ကတွေ့ခဲ့ပါရဲ့ ကယင်မျိုးသားအစီယုံ KNU တက်မဟာ6နည်းမီဖြစ်တဲ့ကယင်ပြည်နယ်မြောက်រីဝဲလေကာလန်းပေါ်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဒရုန်းနဲ့တိုက်ခိုက်ခံရတာကြောင့်၂ရောက်သိဆုံးပြီးတော့၅ရောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်အဲ့ဒီတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်ကဒုအရာခံ2ရောက်တက်ကြည်ကြီး2ရောက်စူးစူပေါင်း2ရောက်သိဆုံးခဲ့ပြီးအရာရှိ2ရောက်အပါဝင်5ရောက်ဒဏ်ရာရရှိခဲ့တာပါကြော်ဝါဘိုးဖခင်အနီးမှတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုတင်းငွနေနေညသကောင်လောက် ကော့ပရာစစ်ချောင်း ਨੇ ဆိတ်ရေပူပေါင်းဆောင်ရွက်နေတဲ့ Federal Winston အဖွဲက drone နဲ့ဘုံကျဲတိုက်ခိုက်ခဲ့တာလို့ကော့ပရာစစ်ချောင်းကမနေ့ရထုတ်ပြန်มาရီစစ်ကောင်စီတပ်နဲ့နှိဆက်သူတွေကတော့အဲ့ဒီတိုက်ခိုက်မှုအတွက်တရားရရှိခဲ့တဲ့တက်ကြည်ကြီးတယောက်ကလည်းမော်လမြိုင်စစ်စေးရုံမှာသေဆုံးသွားပြီးကျန်တဲ့အရာရှိ၂ယောက်ကလည်းအခြေအနေမကောင်းမှုလို့ဆိုပါတယ် ရခိုင်မြေမြောက်ဦးမြေနယ်လက်ကကျေးရွာနီးမှာရခိုင်တပ်တော်ရင်နဲ့မြန်မာစစ်တပ်တို့ထိပ်တွေ့တိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်ကစစ်ကြောင်ထိုလ်လှရှားလာနေလို့အနိနာကျေးရွာကဒိရခန်ပြည်သူထောင်ချီထွက်ပြေးသိမ်းရှောင်နေရပါတယ်။ယွာတူယွာသားတွေဟာဒီနေနှယ်ညနေပိုင်းကဆပြီးထွက်ပြေးတိမ်းရှောင်နေကြရတာပါ။ကျေးရွာလေးရွာကဒိရခန်တွေဟာအနိနာမှာရှိတဲ့တောတောင်တွေကိုဖျက်ကြော်ပြီးရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေကြရတာဖြစ်ပါတယ်။ တိုက်ပွဲဖြစ်ပွားမှုတွေကြောင့်ထွက်ပြေးနေရတဲ့သူတွေကတော့လက်ကကြီးရွာကလူကြီးတထောင်ကျော်ဖျားကြီးကြီးရွာကလူကြီးတရာကျော်အခြားကြီးရွာတွေကလူကြီးစွစုပေါင်းညားထက်မင်းထွက်ပြေးနေကြရလို့လက်ကကြီးရွာအုပ်ချုပ်ရေးမှူးကနရင်ဇရာကိုပြောပါတယ်စေကောင်စီပိတ်ခတ်ခဲ့တဲ့လက်နက်ကြီးတွေကြောင့်လက်ကကြီးရွာခြေခံပညာရေးဌာနမှမတင်းပေါက်တွေထိခိုက်ပျက်စီးသွားပြီးရွာသူရွာသားတွေကြောက်ကြလန့်လန့်နဲ့တောထဲတောင်ထဲထွက်ပြေးတန်းရှောင်နေကြတယ်လို့လေအုပ်ချုပ်ရေးမှူးကဆက်ပြောပါတယ် ကချင်ပြည်နယ်ပူတာအောင်မြို့အနီးတဝိုက်ကခြေရွာတွေမှာကြလေငယ်တွေဟာရားရံမှုတွေဖြစ်ပွားနေပြီးခနာကိုရီမှာလည်းအဖို့တွေပေါက်တဲ့ယောဂါတွေကူးဆက်ပြန့်ပွားနေပါတဲ့ပူတာအုံမေခမစ်တျှောက်ခြေရွာအလုံးနဲ့မြို့တွင်ကောင်းကထောင်ရက်ွက်မှာပြီးခဲ့တဲ့တပတ်လောက်ကစတင်ပြီးတော့ရားနာပူတွေပေါက်ပြီးအနာတွေဖြစ်ပွားလာတာဖြစ်တယ်လို့ပူတာအုံဒိတာခံကိုဆမ်လူရမ်ဆိုင်ကပြောပါတယ် ဝဲလူမျိုးဖြစ်ပွားလာတဲ့အဲ့ဒီရာယံဖုတွေကအစပိုင်းမှာအသက်၅နှစ်အောက်ကလေးတွေမှာအများစုဖြစ်ပေမဲ့အခုလက်ရှိမှာတော့လူကြီးတချို့တွေမှာလည်းကုဆက်ပြန့်ပွားလာနေတယ်လို့ဆိုပါရတယ်။ကလေးငယ်တွေရဲ့နေရွက်ခြောက်ဒူးလက်မအစရှိတဲ့နေရာတွေမှာအနာဖုတွေဖြစ်နေကြတာဖြစ်ပြီးလက်ရှိအခြေအနေအရနေအိမ်တအိမ်မှာကလေး၃ယောက်လောက်ရှိရင်၂ယောက်လောက်ကအဲ့ဒီယောဂကကုဆက်ခံထားရတယ်လို့လည်းပြောပါရတယ်။ဘူတာအုံမျိုးကျမ်းမာရေးဌာနကဝန်ထမ်းတစ်ယောက်ကအဲ့ဒီယောဂကိုကုသဖို့အတွက် ဆေးဝါးမရှိသေးတာကြောင့်ဆေးုံဆေးကန်းတွေမှာရှိတဲ့တာမန်ရာရံလိမ့်ဆေးတွေနဲ့ပဲညှိဆေးအဖြစ်လိမ့်ပိတ်နေရတယ်လို့သိရပါတယ်ရှင်။အခုနားကြင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမစံတော်ချင်းည8:15မိနစ်ကနေ8:15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ တဲ့ပြီးတည်နှောတွေကိုတင်ဆက်ပြီးသွားမှာပါရခိုင်ပြည်နယ်မောင်းနှောမြောက်ပိုင်းတレインမြို့ရွာမှာတောင်ယာတွားကြည့်တဲ့ NGO ဝန်ထမ်းတယောက်မိုင်းထိပြီးတော့ဒဏ်ရာရရှိခဲ့ပါ रे အပြည့်အစုံကိုတော့နူရင်ဂျရာတည်နှံဌာနကအေးမြခင်ကတည်နှံပေးဖို့ထားပါ रे ရွှင်မိုင်းထိဒဏ်ရာရရှိသူဟာအသက်29နှစ်အရွယ်ကိုစိန်ချဖြစ်ပြီးတော့မာတီဇာ NGO အဖွဲ့အစည်းကတレインမြို့ရွာနယ်ရခိုင်ရွာကိုတောင်ဝင်ယူရတဲ့ကျန်းမာရေးတောင်ဝင်ခန့်တူဖြစ်ပါ रे ရွာနဲ့တမိုင်လောက်အကွာကတောင်ရငပြောခင်းကိုသွားစီမှာမင်းကမိုင်းနေမိတာဖြစ်တယ်လို့တရင်းမျိုးရွာစီရော်ကမိကြပါသေး။အဲစူပါနိပိဒီနေ့ကတူမှအကိုဆောင်အကိန့်လိုက်အကိန့်လိုက်ထောင်းကြတဲ့ဟိုဝါလိုက်ကြတဲ့အပိုင်းဖုန်ကြီးလောက်ပါလဲ။ဆိုင်ကလတ်စားမှနိမ့်နေစီလောက်ဟိုသတို့အပိုင်းခေလလနဲ့နောက်မှစပါမလဲ။ဒီကေမုကတော့ဒီညာခေညာဒီလပိလပိရအောက်ကပါလဲ။ ပြောင်းတော့ငါကပါလေနားခပါဆက်လို့ပါ य ก็အများကြီးတော့မပါသေးဘူးပြိနောက်လည်းနားလို့ပါဒါကတော့ဈာပပဲအသားတစ်ခုလားလဲဆိုတော့ကောင်းအောင်ဆောင်ပဲပါလေခြေရအနီအနားလူနေနေရာနဲ့နီနီကက်ကက်ပောက်ခွဲကြတာဖြစ်တာကြောင့်ခြေရသားတွေကြောက်လန့်စိုးရင်ပြီးတော့တောင်ယာခင်းတွေနဲ့တောတောင်တွေကိုအမိပြုရှာပွေစားတော့နေရသူတွေမလို့ဤစဉ်ဘဝမှာနေထိုင်စားတော့ဖို့ကအနှောင့်အယှက်ဖြစ်စေတယ်လို့ဆရာတော်ကဆက်လက်မိကြားပါလေ အဲ့ဒ <t od ic |ms|> well ီရော့တရီကလည်းစပွန်ဆာဝင်ကပါ Google လည်းရလုံတာမလားခိုင်တာမလားဆိုပြီးကေအကြ뢰ဝန်တမိုင်းလော့ဖေးရှိဘောဘယ်မှာလဲလော့ဖေးရှိဘောဘယ်မှာလဲလော့ဖေးရှိဘောမိုင်းတီသူကိုလက်ရှိမှာချင်းဆောင်စင်းယုံကနေတသိန်းမောင်တော်စင်းယုံကိုပို့ဆောင်ထားရီလို့ဆိုပါရီဩဂတ်စ်လ9ရက်နေ့ကမင်းပြမျိုးနဲ့မြင်နာရွာအနီးမှာစစ်တပ်ကတက်ဆွေးထားတဲ့တောင်နာကိုချင်းသွွားခွေတဲ့အမျိုးသားတအူဟာလေမိုင်းနေမိပြီးတော့ခြေတောက်တစ်ဖက်ပြတ်ထွက်သွားတယ်လို့သိရပါရီ ရခိုင်မှာအခုနှစ်2022ခုနှစ်ဇန်နဝါရီလကနေဇူလိုင်လအထိခုနှစ်လအတွင်းမှာပိုင်းပေါက်ကွေးမုံတွေကြောင့်လူခုံနဦးတည်ဆုံးပြီး20ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ရခိုင်တိုင်းရင်းသားမျိုးနွယ်အစည်းအရုံး ERC ရဲ့စီးရင်တွေကတီးရပါတယ်စစ်တပ်ကအာဏာသိမ်းယူလိုက်တဲ့တနည်းကျော်ကာလအတွင်းမြန်မာတရုတ်နယ်စပ်ကငွေလဲလဲနှုံးတွေဟာအရင်ကထပ်ပို့ပြီးတော့ဈေးနှုံးတွေမြင့်တက်လာပါတယ် အဲ့လိုမျိုးငွေလဲတဲ့ဈေးနှုန်းတွေမြင့်တက်လာတဲ့အတွက်ကြောင့်ဒေတာခံပြည်သူတွေနဲ့ကုန် தே တွေဟာဒီနေ့တခြားခက်ခဲလာပြီးညဆက်တရောက်တရုတ်ငွေကြိုင်ဆောင်မှုတွေများပြားလာပါတဲ့ဒီချောင်းတို့ရှမ်းတန်းတို့ဈင်ဝိုင်းတို့ဆိုင်းဆိုင်လန်ကစုံစမ်းထားပြီးတော့နန်းနန်းတို့ကစုစည်းတင်ဆက်ပေးထားပါရဲ့မြန်မာတရုတ်နဲ့ဆက်ဖြစ်တဲ့ရှမ်းပြည်မြောက်ပိုင်းကနေဆက်ကုန်တွေရေစုံမူဆယ်နမ်ခမ်းတ ਿਆਂ ငါမိုင်းတျောင်းမှာ မြန်မာတယုတ်ငွေလေလေနှုံသားတွေမြင့်မားစွာတက်လာတယ်လို့သိရင်တည်ရပါရယ်စစ်တက္ကနီနိုင်ငံတော်အာဏာတင်းယူပြီးတဲ့နောက်ပိုင်းပြည်တွင်းငွေကြေးဖောင်းပွမှုနဲ့မြန်မာငွေစေးနှုံနှိမ့်ကျသွားတဲ့အတွက်လက်ရှိမြန်မာတယုတ်ငွေကြေးလဲလေမှုနှုံသားတွေမြင့်မားနေပြီးတော့တယုတ်ရွှေငွေတရားရွှေကိုမြန်မာငွေကျပ်4,000,000နီးပါးရှိနေပါတယ် အဲဒီလိုငွေကြေးလေးလေမှုနှောင်းထားစေနှုံများနေလို့နေဆက်တလျှောက်ငွေကြေးလေးလေမှုပြုလုပ်ပြီးဝမ်းစာရှာဖွေလောက်ကင်နေသူတွေနဲ့ကုန်တယ်တွေကအခက်အခဲတွေကြုံတွေ့နေကြအောင်တည်ရပါတယ်။အဲ့ဒီအကြောင်းကိုမူဆယ်မြုတ်တွင်ငွေလေးလေမှုပြုလုပ်နေတဲ့အမျိုးသမီးတစ်ဦးကရှမ်းစကားနဲ့အခုလိုပြောဆိုထားပါတယ်။ ညော်မဝางမှာကံကောခွင်ဘန်ကံကောလုံမနခွင်စလုံလုံไว้တူဝန်တွင်ခါကျဲငွေတံဖိုးจတော့လဲမြတ်မကျဲငွေကစေနှုံးမရှိတော့တရုပ်ရွငွေစေနှုံးလဲတနေ့တခြားမြင်တက်လာတာပဲအခုစေနှုံးတက်နေတာနေ့တိုင်းပုံမှန်တက်တာမဟုတ်ဘူးတခါမှတချိန်အများကြီးတက်သွားတာတချို့နေရာတွေမှာတရားရွံကို၅000ကျက်အထစ်တက်သွားတာရှိနေတယ်မြတ်တရုပ်နဲ့ဆက်ဖြစ်တဲ့ရှမ်းပြည်မြောက်ပိုင်းကမူဆယ်မြို့ ဩကာသလားဆလီယကတရုတ်ရွှေငွေတရာရွံကိုမြန်မာငွေကျ၄တောင်းအထီမြင့်တက်ခဲ့ပြီးတော့အဲ့ဒီနောက်သားဟာ၄၅ရဲ့အတွင်မြန်မာငွေကျ၆ထောင်ကျောအထီမြင့်တက်လာခဲ့တဲ့အကြောင်းလဲအဆိုပါအမျိုးသမီးကဆက်လက်ပြောဆိုထားပါတယ်တရုတ်ရွှေငွေအဆမတန်မြင့်တက်လာခြင်းနဲ့အတွုကုံဆေနှောင်းတွေလဲတနေ့တခြားဆေနှောင်းမြင့်တက်လာတဲ့အတွက်ပြည်သူတွေစားဝတ်နေရေးပိုမိုခက်ခဲလာတဲ့အကြောင်းမူဆယ်မျိုးခန့်အမျိုးသားတို့ကရှမ်းစကားနဲ့အခုလိုပြောဆိုထားပါတယ် စံငါအဝမ်းလုံးတစ်စံစန်းတန်းတခအင်းနင်းခေကံနိုင်ခင်းခေကံကမပြငါခနိုင်နိုင်ငွန်က္က္က္စီတွေရလည်းမနေကတော့ပဲလို့ရတဲ့ဇေနုံကဒီနေ့တော့ဝေမယ်ဆိုရင်အဲ့ဒီဇေနုံနဲ့မရတော့ဘူးအဲတနေ့ထက်တနေ့ကွန်ပ္ပစီဇေနုံတွေကအဆမတန်ကိုမြင့်တက်လာတယ်ပြည်သူတွေကပိုပြီးတော့ချက်တဲလာတယ်တာမန်နေစာအလို့သမားတွေလည်းပိုပြီးတော့ခက်ခဲတော့တာပေါ့ လက်ရှိစစ်အနာဒိမ့်ပြီးတနစ်ကျော်ကာလအတွင်းစီကောင်စီရဲ့မူဝါဒပြောင်းလဲမှုတွေဒေါ်လာငွေတွေအတေးအချမှတ်ရယူမှုတွေကြောင်းအမေရိကန်ဒေါ်လာဆေးနဲ့အတူတရုတ်ယွမ်ငွေထိုင်းဘတ်ငွေတွေနဲ့စေနုံမြင့်တက်လာခဲ့ကြောင်းတည်ရပါရဲ့ရှင် ကုံဈေးနှောင်းတွေအစမတန်မြင့်တက်နေတာကြောင့် KNU ကရင်အမျိုးသားအစည်းအရုံးနေပြည်တော်မှာရှိတဲ့စစ်ဘေးရှောင်တွေဟာရိတ်ခဝဲယူရရှိရေးအပိုင်းတွေမှာအခက်အခဲတွေပေါ်ပြီးတော့တွေ့လာနေတယ်လို့စစ်ဘေးရှောင်တွေကိုကူညီနေသူတွေကပြောပါရတယ်။အသေးစိတ်ကိုတော့ကရင်ထရင်းဌာနကနောင်ဝေဖြူစာကတင်ဆက်ပေးထားပါတယ်ရှင်။ KNU တချို့နယ်မြေအတွင်းကစစ်ရှောင်နေရသူတို့ချို့ဟာတနည်းအထက်ရှိတဲ့သူတွေရှိတယ်လို့သူတို့ကလာနေချင်ရှိလာတာကြောင့်အကူအညီပေးတဲ့သူတွေလည်းနင်းလာတယ်လို့စစ်ရှောင်ကူညီသူတွေကဆိုပါတယ်အကူအညီရရှိတာနင်းလာတဲ့အပြင်လက်ရှိအချိန်မှာကုန်စေးနှိုးတွေအဆမတန်တက်လာတာကြောင့်ရိတ်ခဝဲတဲ့အခါမှာရရှိတာတွေနင်းလာပြီးရိတ်ခမလုံလောက်မှုတွေရှိနေတယ်လို့ KNU ညာလေးပင်ခရံထဲကစစ်ရှောင်ကူညီပေးနေတဲ့ကရင်အယဖဲလူမှုရေးကြအဖွဲ့ကတောင်းရှိသူတူကဆိုပါတယ် တို့နော်တက်တက်ကကြတော့တို့ကအမအေကဟိုကဆယ်အဲ့လိုဝယ်လို့ရမဲ့အချိန်နေမှတော့အခုဆိုငါအိတ်600လောက်ပဲရဆန်းဆိုအဲ့ဒီစီတရားလည်းအခုကလည်းသွားရွာတွေမှာတော့မရှိဘူးကျွန်တော်တို့မြို့မှာပဲဒီနေသားဆိုရင်နတ်တန်ဘွေပနကောင်အဲ့အချောက်တကာအဲ့လိုပဲလောက်ဝယ်ရတယ်ဒါမဲ့ဘာလဲလမ်းထဲရှိကြော်ကြတဲ့ကကြတော့ဒီကလည်းဘယ်လို600ပဲဘလောက်ကြမယ်လို့ဆိုတာလည်းမသိသူကဒိတ်တက်ပေါ်ပြီးတော့ကြာနိုင်တယ်အခက်ခဲတယ်ဒီဆန္ဒရိတ်ကနဲ့ဟိုကဒီ ကြောင့်လည်းတော့ဒီအခက်အခဲတွေတော့အများကြီးကြုံလာခဲ့ရတယ်ပေါ့။အော်လို့ဆိုကျွန်တော်တို့ဒီဘက်အချမ်းမှာတော့အရေတုံးကရတဲ့အနေဒါတဲ့ဆိုင်တော့ဘိုးဘွားကြီးတို့ဝင်လာတဲ့နေသားလို့ပြောရမှာပေါ့နော်။စစ်ဆောင်တွေရဲ့အခြေကလာကြလာတာကြောင့်အရင်ကအကူအညီမလိုအားတဲ့သူတွေဟာလဲကုန်စည်နုတ်တွေရဲ့နောက်ဆက်တွဲအခက်အခဲကြောင့်အကူအညီပြန်လဲလို့အလာတဲ့စစ်ဆောင်တွေများလာတယ်လို့၎င်းကဆက်လက်ပြောပါတယ်။ အကူစုံမြင်ရတယ်ကျမကျွန်တော်ရှိကိုဖုန်းဆက်တဲ့အကူကြီးလေလို့နေပြီးပထမတော့သူတို့ရှိတဲ့ဟာလေးနဲ့ပဲအကန်တယ်ဘာမှမလုပ်တဲ့ကိုမျိုးရှိလာလာပြီးတော့ခုန်ลงတယ်အကူကကြာကြာတဲ့အခါကျတော့အချိန်တွေတအားကြာတဲ့အခါကျတော့မတတ်နိုင်တော့ဘူးတဲ့အပြင်တနေ့ကြော်ကြတဲရှင်းနေရတဲ့ 6k ကော်ဒေသားကစစ်ဆောင်အယောက်5000ကျော်အတွေ့လေလာမဲလာမှရိုက်ခမရှိတော့ဘူးလို့လေ 6k ကော်စစ်ဆောင်စခန်းကတောင်ရှိသူတူဖြစ်တဲ့ဒီဖတ်တရာကဆိုပါတယ် อ่ออะคู hmm. ่ก็เราจะรู้มลหล่องๆออกไปเลยไอ้โหลไปပြောออกมาเลยไอ้บ่าคุณน่ะสิอย่างน้อยเรานี่ August ละกုံแล้วที่เป๋เลยเราต้องมาฐานะยิกขาชื่อတော့เลยไอ้เราจะเรามา September ละတော့อะคู่เรานี่ညနိုင်ล่ะบ่เนาะหลูแม่ဖွည့်ซีนี่นะเราไสบ้องบ้องสู่ชื่อตาโอ้อกုံลงอ่ะเรานี่ตะช่องอ่ะไอ้บ้องโปเบ็ดมาเลยตะชู่ชื่อได้บ่เนาะโอ้จะจอกแค่มาเลยตะชู่ตัวတော့ชื่อได้อารมณ์ว่าဒီပဲวู้จินဆိုတော့เรารู้900จောละชื่อเลยสกาลนี้เนี่ยหนีได้ဖွည့်บ่ตะชู่ သူများအိမ်နဲ့တိအိမ်မှာအဲ့လိုနေရတာမပါဘူး။ KNU ထိတ်ချောက်နေမြအတွင်းမှာရှိတဲ့စစ်ဆောင်တွေဟာတက်ဆန့်ရခယံအလိုက် KNU ဘက်ကအကူအညီဆောင်ရွက်ပေးတာရှိပေမဲ့တိုက်ပွဲနေ့စဉ်ဆက်လက်ဖြစ်ပြီးစစ်ဆောင်တွေလည်းခယံတိုင်းမှာတိုးလာတယ်လို့နေရစုံခွာကရင်စစ်ဆောင်တွေကိုကုအညီဆောင်ရွက်ပေးနေတဲ့ CIDKP အဖွဲ့ကစောခေလေကပြောပါရက်။ ကူနီနေဘိုကကျွန်တော်တို့ကတက်နေဆုံးစုစားဆောင်ရပြည်တယ်တချို့နေရာကသူတို့အတွက်အဆင်ပြေအောင်ပတ်စံနေပေးတာရှိတယ်တချို့နေမယ့်နေထားရစံပြရတာလို့ရှိတယ်နေရာတစ်နေရာနဲ့တစ်နေရာကအခြေအနေမတူဘူးအကုန်လုံးတော့ကျွန်တော်တို့ပြနေသေးဘူး CNDK ပြရတော့6000အယောက်8000ကျော်တော့ကျရှုထောက်ပံ့ပြနေတာရှိတာဘာညိုဦး rah ဟိုကလ Black အခက်ခက်လေးမဟုတ်တော့ KNL A ကရင်အမျိုးသားအစည်းအရုံးထိတ်ချုံနေမြစ်ထဲမှာရှိတဲ့ခရရန်5ခုနဲ့ခရရန်6ခုမှာစိတ်ကောင်စီတနဲ့နေမြစ်ခံကရင်အမျိုးသားလူမျိုးရေးတက်မတော် KNL A ကရင်အမျိုးသားကကွေရေးတက်မတော် KNDO ပူပေါင်းတက်ဖွဲ့ကြစည်ရတင်းမှမြေတိုက်ပွဲနေ့တိုင်းဖြစ်တာကြောင့်လက်ရှိအချိန်မှာစစ်ရှောင်၃သိန်းကျော်ရှိတယ်လို့ဩဂလ၁၆ရက်နေ့က KNU ဘက်ကတင်ထုတ်ပြန်ထားပါတယ် ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမစံတော်ချိန်9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။